ပြောမယ်เนาะနာမည်နောက်မှာမေးအခုဘာလို့လှည့်ရလဲဆိုတော့အဓိကအတန်ကိုကြိုက်လို့အဲ့အတန်အခုသဘောကျတယ်ဟုတ်ကဲ့ပြီးတော့အခုလှုပ်ချင်တဲ့အချို့အချင်းတွေရှိတယ်ဒီအတန်နဲ့ကွတ်တီးပဲအားကြောင့်အခုလှည့်လိုက်တော့ပါโอเคကျေးဇူးပါနာမည်ပြောပြပါအာကျွန်တော်နာမည်လင်းဝေပါလင်းဦးလင်းဝေပါခင်ဗျာဟုတ်လင်းဘာလို့လဲဘာလို့လဲဝါလင်းဦးလင်းဦးပဲတရားလာလဲညီလေးကျွန်တော်လေးကွာပါခင်ဗျာပြန်
nai lai mae lo le yong chi ba de hoh ba so sait lou sha ni mae ti da phit de to to lou sha da ti ye a chang a tan a nane a tan chi taw nya ba wa ti la da mae sait lou sha de ha ri ya nane nau shet ni a lo myo khan da okay nga ni le a tan a le ko kala le yauk phu ho တနေ့လေးပို့ပြီးတော့စူးစမ်းစေချင်တယ်အခုကအခုကြားရတော့ကထက်နေကြီးနဲ့လည်းနည်းနည်းတချို့အချက်တွေသွားဆင်ချင်တယ်နောက်တချို့နေရာရဲ့ကိုဇာနီအတန်လိုမျိုးဘက်ကလည်းရောက်သွားဒါမှမဟုတ်ဒီလေပြွန်ထုတ်တဲ့နေရာဒီတနည်းဆိုအကောင်လုံးအတူတူတာပေါ့နော်အတန်တူသွားနိုင်တာပေါ့ဒါပေမဲ့ညီမညီကိုပိုင်းအတန်ရှိရဲ့အဲညီစုံနေတဲ့နေရာကိုတည်တာတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော် develop လုပ်တင်တယ်လို့ထင်တယ်နော်ဟုတ်ကဲ့ဆက်စူးစမ်းပါဟုတ်ကဲ့ပါကျေးဇူးပါအာနီနီလည်းစိတ်ဝင်စားပါတယ်လက်ဖို့စူးစမ်းရတဲ့မှာလည်းပါပါတယ်ဒါပေမဲ့ခုနကပြောတဲ့ catchy point ပေါ့နော်အဲဆိုရဲခါမှာနီရိုစီကိုရိုက်ခတ်လာတဲ့ catchy point ပေါ့။ကောင်းတိုင်းလည်းမကြည့်ချင်ဘူးသီလား။ဟုတ်။အဲနီရိုစီမှာကောင်းတဲ့သူတွေအများကြီးရှိပြီးသား။ညီမပြီမ။ဒါပေမဲ့အဲ့ထဲမှာမှထူးခြားတဲ့သူညီလိုချင်တာပေါ့နော်။ဆိုတော့ခုနကပြောတဲ့အာအတန် color ထူးခြားခြားလေးနဲ့နာနီရိုပေါ့ရိုက်ခတ်နိုင်တဲ့ emotion တစ်ခုရောက်လာပြီဆိုတော့နီနီတေချာပေါက်လက်ကြည့်မှာပါ။ဒါပေမဲ့လည်း KYC ရဲ့ team အနေနဲ့လည်းဆက်ပြီးတော့တွေ့ပါအောင်မယ်။ဟုတ်ကဲ့ခင်ဗျာကျေးဇူးပါ။အကောင်းဆုံးဆက်လက်ကြိုးစားပါလို့ပဲပြောချင်ပါတယ်။ကျေးဇူးပါ။Congratulations. ¿Qué tal? Sí, qué tal, ¿no? Vale.